အားလုံးပဲမင်္ဂလာပါရှင်ချိုကုကင်း channel မှာပြန်နေကြိုဆိုပါရရှင်ကျွန်မဒီနေ့ချက်ပြမယ့်ဟင်းလေးကတော့တက်လို့ဟင်းဖြစ်တဲ့မြင့်ပဲပြုတ်ကြော်ဟင်းလေးပဲဖြစ်ပါတယ်ရှင်အားလုံးပဲလိုက်ပါကြည့်ရှုပေးကြပါအောင်နော်ဟုတ်ကဲ့အရင်ဦးဆုံးအိုးပူလာပြီဆိုရင်တော့စီထည့်ပါမယ်ရှင်စီပူလာပြီဆိုရင်တော့ကျွန်မကြက်သွန်ပြူထည့်ပါရှင်ကြက်သွန်ပြူကိုနည်းနည်းလေးမှုေးပြီးတော့ရဲအောင်အရင်ဆုံးကြော်ပါမယ်ရှင်ဟုတ်ကဲ့ပြီးသွားရင်တော့ကျွန်မကြက်သွန်နေထည့်ပါတယ်ရှင်ဟုတ်ကဲ့ပြီးရင်တော့စနွင်းထည့်ပါမယ်ရှင်ပြီးရင်တော့တေချာလေးမှုေပြီးတော့စီတက်ပေးရပါမယ်ရှင်ဟုတ်ကဲ့ပြီးသွားရင်တော့ကျွန်မမြစ်တွေထည့်ပါမယ်ရှင်မြစ်နဲ့ကြက်သွန်နဲ့တမအောင်မှုေပေးရပါမယ်ရှင်ဟုတ်ကဲ့ပြီးသွားရင်တော့ကျွန်မပဲပြုတ်ထည့်ပါရရှင်ဒီဟင်းလေးကလည်းပေါ့နော်တက်လို့စားတဲ့လူတွေအတွက်ဆိုရင်စားကောင်းတဲ့ဟင်းတစ်မျိုးပါပဲရှင်ပြီးရင်တော့ပဲပြုတ်ကဲမြစ်ကဲကြက်သွန်ရဲ့တေချာနှံ့အောင်မှွေပေးရပါမယ်ပြီးအရသာအတွက်ကျွန်မစားထည့်ပါရရှင်အချိုမှုတ်ထည့်ပါမယ်ရှင်ပြီးရင်တော့တေချာလေးပေါ့နော်ကြာလေးမှွေပေးရပါမယ်ရှင်ပဲပြုံးနဲ့မြင့်နဲ့တွဲပြီးတော့ပေါ့နော်စီးလေးနဲ့ဖြစ်သွားအောင်လို့ကြာလေးမှွေပေးရပါမယ်ရှင်ဟုတ်ကဲ့ကျွန်မအရသာမြည်ကြည့်ပါမယ်နော်ခုဆိုရင်တော့အရသာကောင်းမွန်နဲ့တက်လုံဟင်းဖြစ်တဲ့ညစ်ပဲပြုတ်ကြော်ဟင်းတစ်ခွက်ရပါပြီရှင်ဟုတ်ကဲ့အခုလိုကျမရဲ့ဗီဒီယိုလေးကိုအဆုံးထိပြီးအောင်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျမရဲ့ဗီဒီယိုလေးကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်